ဒီနေ့သင်ပေးမယ့်သင်ခန်းစာလေးကတော့ irrespective of regardless of စတဲ့ prepositional phrases များပဲဖြစ်ပါတယ်အဓိပ္ပာယ်ကတော့ without considering not needing to allow for ထည့်သွင်းစဉ်းစားစရာမလိုဘူးလို့အဓိပ္ပာယ်ရပါတယ်ဥပမာThe rules apply to everyone, irrespective of how long they have been with the company. Company မှာဘယ်လောက်ကြာလုပ်ခဲ့လဲဆိုတာကိုထည့်သွင်းစဉ်းစားမှုမရှိပါဘူး။ဥပဒေကတော့လူတိုင်းအတွက်ပဲဖြစ်ပါတယ်လို့အဓိပ္ပာယ်ရပါတယ်။ I tell them the truth regardless of what they want to hear. နောက်ဥပမာတစ်ခုကတော့သူတို့ဘာပဲကြားချင်နေဖြစ်နေပါစေ။ကျမကတော့အမှန်ကိုပဲပြောပါတယ်လို့အဓိပ္ပာယ်ရပါတယ်တတိယဥပမာတစ်ခုကတော့ we will continue the race regardless of the weather ရာသီဥတုအခြေအနေဘယ်လိုပဲရှိနေပါစေပြိုင်ပွဲကိုဆက်လက်ပြီးတော့ရှင်ပြိုင်မယ်ဆိုပြီးတော့အဓိပ္ပာယ်ရှိပါတယ်ဒီကုန်းချုပ်ရပြောရမယ်ဆိုရင် regardless of irrespective ofစသည်တို့က prepositional phrase များဖြစ်ပါတယ်သူတို့ရဲ့အနောက်မှာတွဲပြီးတော့ noun သို့မဟုတ် noun phrases တွေများလိုက်တတ်ပါတယ် In place of irrespective of we can also use despite without regard to in spite of irrespective of မသုံးဘဲနဲ့ despite without regard to in spite of စသည်ဖြစ်လဲသုံးနိုင်ပါတယ်English နဲ့ပတ်သက်ပြီးစုံစမ်းနေတယ်ဆိုရင်တော့ Tech English Diamond AR Palace Condo number 2 Utunyi Street Yangon Our phone numbers are 0979375149 or 094478608080ဖြစ်ပါတယ်ရှင်အားလုံးချမ်းမြေ့ကြပါစေရှင်